Sidima Holding Company Limited celebrates its 20th anniversary with the theme of bringing smiles to millions in Myanmar in conjunction with the opening ceremony of 4th and the largest marketplace by Sidimart Supermarket, 6.5 Mile Branch, Yangon on Friday. ကျမတို့1996မှာစီရီမာကိုစပြီးတော့စီရီမာ Holding Company Limited ကိုစပြီးတော့တည်ထောင်ခဲ့ပါတယ်မြန်မာနိုင်ငံရဲ့ဒါလူနေမှုပုံစံတစ်ခုကိုလိုအပ်နေတဲ့ဝန်ဆောင်မှုတွေကိုဖြည့်ဆည်းပေးနိုင်ဖို့ဆိုပြီးတော့ကျမတို့ရည်ရွယ်ပြီးတော့စတင်ပြီးတော့လုပ်ငန်းကိုတည်ထောင်ဖြစ်ပါတယ်မတို့စီတီမက်ဟိုရင်ကော်မတီမင်တက်အနေနဲ့ဒီလူမှုရေးဆိုင်ရာလုပ်ငန်းတွေကိုပေါ့နော်ကုမ္ပဏီကိုစတင်တည်ထောင်တဲ့1996ခုနှစ်ကစတင်ပြီးတော့လှုပ်ဆောင်ခဲ့ပါတယ်။အဲဒီလုပ်ငန်းတွေကိုပုံမိုအားစိုက်ပြီးလှုပ်ဆောင်နိုင်ရန်မတို့2023ခုနှစ်မှာ City Left and Hope Foundation ကိုတည်ထောင်ဖွဲ့စည်းခဲ့ပါတယ်။ဇက်မာရေးပညာရေးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့လူနေမှုဘဝတိုးတက်မြင့်မားရေးဆိုတဲ့အဓိကမန်နိုင်သေးရက်ကိုပေါ့နော်အဓိကထားပြီးတော့ဆောင်ရွက်နေရရှိပါတယ်။မတို့ဒီနှစ်2016မှာတော့မတို့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်ပေါ့နော်တစ်ပင်ပေါင်း3000ထိပေါ့နော်ဆိုင်ပြိုးသွားဖို့အမတို့ရည်ရွယ်ထားပါတယ်စီဒီမားစူပါမားကတ်ဆိုပြီးတော့အောင်ဆန်းကွင်းဆိုင်ခွဲကနေပြီးတော့ကျမတို့စတင်ပြီးတော့ retail လုပ်ငန်းတွေကိုရောက်လာတာဖြစ်ပါတယ်ဒါလူနေမှုပုံစံပြောင်းလာတဲ့အခါမှာလိုအပ်မဲ့ဒီတခြားအမှတ်တံဆိပ်တွေကိုလည်းကျမတို့ဆောင်ရွက်နိုင်ခဲ့ပါတယ်မတို့ဒုတိယအခုအနေနဲ့ပညာသင်စု program တစ်ခုကိုလုပ်ထားပါတယ် www.cmhshed.co.mm မှာအသေးစိတ်တွေဝင်ရောက်ကြည့်ရှုလို့ရပါတယ်ဒီ 6.5 mile ဆိုင်ခွဲအနေနဲ့ဆိုလို့ရှိရင် eco friendly concept နဲ့လုပ်ပြီးတော့စောက်ထားတဲ့စံတော်တစ်ခုဖြစ်ပါတယ်မတို့လျှက်စစ် kilowatt အားဖြင့်၄သိန်းလောက်ပေါ့နော်ရှော့ချနိုင်တဲ့အနေအထားရှိပြီးတော့ရန်ကုန်မြို့ရဲ့ဖြန်းများအိမ်နောက်စု100လောက်6လစာသုံးမဲ့အတုံးလောင်းနဲ့ညီပါတယ်ဟုတ်ကဲ့Nowadays, Sidima Holding Company Limited Group has grown to be Myanmar's leading and largest retailer, operating in multiple formats of retail businesses, including supermarkets, hypermarkets, convenience store, bookstore, baby and maternity specialty, as well as a cafe and bakery. ဟိုစဉ်းစားကြည့်ရင်တော့မနေ့တနေ့လိုပါပဲပေါ့နော်ဒါပေမဲ့လည်းတကယ်တကယ်ကြော်ဖြတ်တဲ့အခါမှာအခက်ခဲတွေလည်းအများကြီးရှိရဲစိန်ခေါ်မှုတွေလည်းအများကြီးရှိရဲအောင်မြင်မှုတွေလည်းရှိခဲ့ပါတယ်ဝင်ရမငွေရှာပြီးစူးစမ်းရတည်နေတဲ့အဖွဲ့အစည်းတွေအတွက်ကိုဒီပုံမှန်အယောင်ကောင်တာလေးနှစ်ခုပေါ့နော်အဲ့ဒါအမတို့အမြဲပံ့ပိုးပေးသွားမှာဖြစ်ပါတယ်ဗမာပကြီးဆရာကြီးဆွဲတဲ့ပကြီးကားတွေကိုမတို့ဒီ organizer တူဦးနဲ့ပုံမှန်ဒီမှာပြတ်တပြီးရောင်းချပေးတဲ့ corner လေးရှိပါတယ်အဲ့ဒီကရောင်းရတဲ့အမြတ်တွေအားလုံးကိုလည်းအမတို့လူတန်းသွားပေးမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဒါစားသုံးမှုအလေအထပြောင်းလဲတဲ့ပုံစံပေါ်မှာကျမတို့ဒီတစိတ်တစ်ပိုင်းကနေပြီးတော့ပေါ့နော်လူနေမှုပုံစံတစ်ခုကိုဟိုရရှိဖို့အတွက်တစိတ်တစ်ပိုင်းကနေပြီးတော့ကျမတို့ပံ့ပိုးပေးနိုင်ခဲ့ပါတယ်အလုပ်ကိုင်အခွင့်အလမ်းအများကြီးကိုလည်းကျမတို့ဖန်တီးပေးနိုင်ခဲ့တဲ့အပြင်အရေးသွေးရှိတဲ့လူစွာအရင်းမြစ်ပေါ့ကိုလည်းကျမတို့ထူထောင်နိုင်ခဲ့တဲ့အတွက်အဲ့ဒီအချက်တွေကတော့ကျမတို့အတွက်ကဂုဏ်ယူရဆုံးအချက်တွေလို့ကျမပြောချင်ပါတယ်တောင်သူတွေအထိ
ကနေပြီးတော့ဝင်နိုင်အောင်ကျွန်တော်တို့ contract farming နေလုံနေပါတယ်အဓိကကတော့ပိုလက်ဆက်တဲ့ပစ္စည်းတွေပေါ့နော်ပိုပြီးတော့ဘေးဥပက်ကင်းတဲ့ပစ္စည်းတွေဖြစ်ဖို့ကျွန်တော်တို့အခုနောက်ပိုင်းဆိုရင်အဲ့ဒါကိုပိုပြီးတော့အားစိုက်ပြီးတော့ဒါစူးစမ်းနေတာတွေရှိပါတယ် အခုဒီအခုပြီးခဲ့တဲ့နှစ်ထီအရကျွန်မတို့မြို့ကြီးသုံးမြို့မှာပဲရှိပါတယ်ရန်ကုန်မန္တလေးနဲ့နေပြည်တော်မှာပါဒါပေမဲ့ဒီနှစ်အတွင်းမှာကျွန်မတို့မြို့ကြီးနောက်ထပ်သုံးမြို့မှာကျွန်မတို့ဖွင့်လှစ်ခွင့်ရခဲ့ပါတယ်ဒါပသိမ်မြို့ရေမော်လမြိုင်မြို့ရေမုံရွာမြို့ရေမှာပါကျွန်မတို့ဒါဖွင့်လှစ်ခဲ့ပါတယ်ဒီနှစ်ကုန်မှာလည်းတောင်ကြီးမြို့မှာကျွန်မတို့ဆက်ပြီးတော့ဖွင့်လှစ်ဖို့ရှ
တယ်ဆိုတော့ကျမတို့အခွင့်အရေးရှိရင်ရှိသလိုကျမတို့ရဲ့ network ကိုထပ်ပြီးတော့ချဲ့သွားမှာဖြစ်ပါတယ်ဟုတ်Over 180 branches operating under the Citymet Holding Company Limited across the country, and many others plan to be open in coming years.